ဆီယမခင်ခင်ဝင်းရင်ရေစံလမ်းမအိမ်ပြင်ဆောင်ကိုဆက်လက်ဖျက်ပြသွားမှာဖြစ်ပါတယ်ရှင်စနစ်နှုတ်ဆက်ချင်းနှင့်ခင်မွန်းတဲ့ဥညံ့လင်းကွယ်လွန်ခြင်း2001စက်တင်ဘာ22ရက်နေ့မှ2002မေလ6ရက်နေ့ထိဒေါအောင်ဆန်းစုကြည်မှအပြင်မထွက်တော့ဘဲနေခဲ့သောကာလတစ်ခုတွင်လေဒေါအောင်ဆန်းစုကြည်နှင့်အတူကျမရှိခဲ့သည်တကယ်တော့ထိုဒုတိယအချိန်မှာကျမခင်မွန်းတဲ့ဤယောဂအခြေအနေအတော်ဆုံးရည်စရာအဆင်ဖြစ်နေခဲ့ပါပြီ။ဒေါအောင်ဆန်းစုကြည်ကမထူးဆက်ခင်ကစီးမြီတို့များနဲ့သာပေကက်နေပြီးစင်းယုံတရင်ညင်းဆက်နေသည့်သူစီတို့ဒေါက်တာတင်မျိုးဝင်းနှင့်ယခုအခါသူဤဇနီးဒေါက်တာပြုံးမို့ဤတို့ကိုပါဆီလွတ်ပြီးဆရာကြီးစီကစင်းယုံတက်ပါမည်ဟုခရီးမရလျင်ပြမလာခဲ့နှင့်ဟူမှားလိုက်သဖြင့်နောက်ဆုံးတွင်ဆင်းရုံတရင်သူလက်ခံခဲ့သည်ထိုချိန်၌သူအသိဉာဏ်ကမှကုသရရသည့်အဆင့်ကိုကျော်လွန်ခဲ့လေပြီဆင်းရုံကဆင်းပြီးနောက်ဘိုက်ထင်းကရေကိုဖောက်ထုတ်ရန်လိုအပ်တိုင်းဆင်းရုံကိုလှချပြီးရက်တို့ခဏခဏပြန်တက်ရသည်အရင်အကျယ်ချုပ်ကာလမကြခင်ကျမကတပတ်ကိုတစ်ခါနှစ်ခါအပြင်ထွက်ရတိုင်းအချိန်လွတ်ပြီးသူ့ကိုတွားကြည့်ပါသည်သပင်ဖြူနေပါကသူစိတ်တကြမြည်ဆိုးသောကြောင့်အတင်းဆေးဆိုးပေးခဲ့သည်ဒါကိုသူနှင့်အလက်မကလက်မခံချင်ကြတော့သူကတော့အသက်အရွယ်ရဖြူတာဖြစ်သောကြောင့်တဘာဝတိုင်းနေခြင်းသည်မလုပ်ပါနှစ်တော်ဟုခဲအေးအေးပြောရှာသည်စကားပြောပြသည့်တမိလက်ကတော့အဖေကအရင်အားနေပြီးခဏရင်ကြနေပြီအမေခေါင်းဆိုးပေးပြီးသွားရင်အေးအေးမိပြီးဖျားကြံခဲ့တယ်သပင်အနက်ရောင်ကိုမြင်ရဖို့ခဏခဏအဖျားတက်ပြီးအားပူပူနေသွားတာနဲ့လဲနေရတယ်လို့ပဲမစိုးပါနဲ့တော့ဟုအရှိအတိုင်းပဂတိအတိုင်းပြောကကျမကိုတားမြစ်သည်ကျမကရောကျမခဏတစ်ဖြုတ်ပြန်တွေးရသည့်အချိန်လေးမှာကျမဘက်ကဂယုတဆိုင်လှုပ်ပေးနိုင်သည့်အရာနှင်းငယ်တဲကတခုကိုတားမြစ်ခံရသောကြောင့်နာကျင်ထိခိုက်ရုံကလွဲ၍တမိတားမြစ်ချက်ကိုမြည်တို့လွန်ဆန်နိုင်ပါမည်လေသူကသာသူ့ဖေကိုအချိန်ပြည့်တာဝန်ယူထားရသူဖြစ်သောကြောင့်သူ့ဆုံးဖြတ်ချက်ကိုသာကျမလိုက်နာရပေမည်။ထိုချိန်တွင်သူ့လည်းပင်တလျှောက်မှအကျိတ်ဖူလေးပဲဆန်းကြည့်၍တွေ့နေပြီဆိုသလိုမကြာခဏလည်းအဖျားဝင်နေခဲ့ပြီဆိုတာကိုသမီးကဒီတော့မှကျမကိုပြောသည်။အစကသူမပြောခင်။ထိုချိန်လေးကိုရောက်နေသည့်တိုင်ကျမကိုတွေ့သည်နှင့်သူ့အတွက်မစိုးရိမ်ရဲ့နှင့်သူနေသားကြောင့်တတ်တာလာပြီဖြစ်ကြောင်းတော်စုဩစတြေးလျနိုင်ငံတန်ယုံကမှပေးသည့်အသားတက်ပါသည့်အာတိုးစေကသူ့အတွက်အလွန်လန်းဆန်းစေချောင်းတို့ကိုသာပြောလေးရှိပါသည်သူ့ထံသို့ယုံကဥဆိုးဝင်ခင်သင်းဆိုးနှင့်ကိုညွတ်တို့လင်မယားနောက်ဥအောင်သည်ဤစာပေမိတ်ဆွေများတဲ့ကကြပြာဆီယာမငိမ်မကြခဏလာရောက်အားပေးကြသောသမီးလက်ကပြောပြသည်အိမ်မှာလူရောငွေပါအားနေချိန်မှာအားကိုရဆုံးသူကတော့ခေသိဆိုဤခင်မွန်ကိုညွတ်ပါပဲသူကဓာတ်ဆီဆိုင်မန်နေဂျာအဖြစ်နဲ့ဓာတ်ဆီဆိုင်များကိုလှည့်လည်စစ်ဆေးသည့်အခါမှာသူ့ကိုယ်ပိုင်ကားလေးကိုလမ်းကြုံတက်စီဆွဲပြီးအင်းစိတ်လမ်းမပေါ်ကရသည်မသူမတုံးပဲအကိုကြီးကျမခင်မွန်ဥညံလင်းကိုစေဖို့ပေးမည်ဟုအတိတ်ထန်ထားပြီးခရီးသည်ရသည်နှင့်ခရီးသည်ကိုခဏလေးကျွန်တော်အကိုကြီးကိုလက်စာဘူးလေးဝင်ကြတော့ပြရစီဆိုကအိမ်ရှိမှကားကိုခမခနဲ့ရဲ့သူ့ဝင်ထဲကပတ်စံများကိုအတင်းထိုးထည့်ပေးခဲ့တတ်ပါသည်ကျွန်မကိုတွေးသည့်ခါတိုင်းမှလည်းမမဝင်စိတ်မပူနဲ့ကျွန်တော်အကိုကြီးကိုအမြဲတွားကြည့်တယ်တမိုင်းလန်းဆောင်ကကြိုးလို့ရသည်များတက်စီကားတွေအကုန်လုံးကိုအကိုကြီးဆေးဖို့အတွက်လို့ကျွန်တော်ကသတ်မှတ်ထားပြီးသားဆေးဖို့ဝါကနှစ်ပတ်သက်ပြီးဖြစ်စေကျွန်မစိတ်မပူရအောင်ကျွန်မကိုစားသူတို့ကစောက်ရှောက်ပေးနေကြောင်းကိုဥအောင်တည်ပေးလေရှိသည်တို့တို့ကုညီဆောက်ရှောက်မှုများကိုကျမတို့ကအာမနာရစေရင်လဲကုညွတ်ကိုပြောလို့ရှိတာကတော့တကယ်လို့သာမမဝင်စီမံကိုကဲမှုမကောင်းခဲ့ရင်ကျွန်တော်မိမကိုရောဒီနေ့ထိတွေ့ရတော့မှာမဟုတ်ဘူးကျွန်တော်သားလေးဆိုရင်လဲလူလောကထဲကိုရောက်လာခွင့်တော့ရတော့မှာမဟုတ်ပါဘူးမမဝင်ကျေးဇူးကြောင့်သာကျွန်တော်တို့မိသားစုအခုလိုပျော်ပျော်ရွှင်ရွှင်နေထိုင်နိုင်တာပါဟုရွေးကောက်ပွဲမဲဆွယ်စည်းရုံးရေးကနေ့နေ့ဖြစ်ကိုမမေ့နိုင်မဲပြန်လေရင်ညွန့်ကုကကပြောလေရှိသည်ကျမခင်မစင်းုံတက်ရသည့်အချိန်တိုင်းမှာမငီးမညူတဲ့စောင့်ပေးတာကတော့ဘကိုတိုင်းလူငယ်တာဝန်ငယ်ကိုတင့်ဝင်ဖြစ်သည်အချို့လူငယ်များကလည်းဒလဘက်ကနေထိလာဆောင်ပေးကြသည်ခရီးဝေး၍မလာပါနှင့်ပြောလင်တော့အဖောက်ကိုဆောင်ရတာဘဟုတုတရလို့ပါန
ในไงบ้าใจลุงมุยโอ้ดูด่าเรื่องจะนอนรถตีจะนั่งมีรถยาสวยมีรถยาหรอจะนอนรถด้วยจะโจชิโลบ้าหูเปล่าละกูเสียหนี้กูลาสั่งไปจ้าดีแต่เจ้าเลยเล่นมาบ้าตู้เปียกูเฮียเลโอจีหูคอไลแต่ทวดดีดิฉันนารีจีหูคอไลคอหนี้เกจิมเพียดีตู้น่าสงเขาเสียงเด็ดเชยมาได้ใจใส่ใส่ตู้ชิปปี้เนี่ยเป็ดดาวเวนจ้าสิกาตู้เจ้าอ่ะเจ้าตู้ลิเดียวกามุสลิมเสียงมาตู้น่าพิวเต็นเนี่ยลาตะไคร่เนี่ยจงโน้เจ้าตู้เสียจีสูดีแต่
ကျမကနေ့ပေါင်းများစွာလုံခြုံရေးထွင်းမှုပေးခဲ့သည့်အေဦးနဲ့ဤနောက်ဆုံးလက်ကျန်ကာလများဖြစ်ခဲ့သည်။တဖြည်းဖြည်းနှင့်ဤအားစုံရလာသည်ကိုသူတိတ်ပြီးသတိမထားမိအောင်အလက်မကကျပောင်းရီကိုယ်တိုင်လှုပ်လှုပ်ပေးသလိုထောင်ဆန်းစုကြီးကလည်းတန်ယုံဟာတစ်ဆင့်အသားတဲ့စီးရောင်လေးများမှာပေးပါသည်။ ချန်နယ်မှာကျမစေယုံသွားတိုင်းလေငရဲစံပြုတ်ကျသားစံပြုတ်စသည်တို့ကိုတစ်လှည့်စီဒေါ်စုကိုယ်တိုင်စီစဉ်ပေးခဲ့ပါသည်စေယုံတင်သည့်အခေါက်တိုင်းကျမကြိုတင်သိရှိခဲ့တော်လဲနောက်ဆုံးအခေါက်ဆေးရံပင်ရသည်ကိုကျမကြိုတင်မသိရှိရပေအတော်လေးနေမကောင်းဖြစ်လာသည့်အတွက်ပုံမှန်စေယုံပြရမည့်အချိန်ထက်စောကစေယုံတင်လိုက်ရသောကြောင့်ဖြစ်သည်ကျမတို့အိမ်နှင့်ကျမတို့မိသားစုဤသွားလာလှုပ်ရှားမှုမှန်သမျှစောင့်က
ကြောင့်ကျမအပြင်ထွက်လင်းတာသူတို့သတင်းကိုသိနိုင်ပြီးသူတို့ကဒေါက်တာတင်မျိုးဝင်းအိမ်သို့စာသွားပေး၍ဒေါက်တာတင်မျိုးဝင်းကပေးမှသာကျမအိမ်မှာပါဖြစ်နေသည်ကိုသိရသည်အကယ်၍တမိကကျူရှင်ပြေးရချက်ပြုတ်လျှော့ဖို့ရအဖေကိုစီးကံပို့ရစသည်လို့နဲ့မအားတော့လင်းအေးစိမ်မနေ၍လမ်းကားစဲထီလာကစာပေးရသည့်အချိန်ကိုသူဖြုံးချင်မုံမရတော့သူ့ဘာသာသူပဲအကုန်လုံးဆရာရှိရတော့ကိုလှုပ်သွားတတ်သည် ตัวอย่าลายาดีมาเลยไลน์กาโกดาอต้องปิยาดีด้วยตะเนียถั่วลิ้นเน็ตเวิร์คเข็นอฉิงไปยาတော့จ้าดูอฉิงอ้าตุ้เผอีน้ามาดากုံลွန်ซีหนีหูเลยแค่เป็ดๆเปียวได้ติอเมลาหน่ายละมะลาหน่ายเลยเกษาไม่สิอเมโกสาปุบโปตั่วတော့อฉิงไม่เป้จินတော့บุหูไม่เปียวยုံดาสิတော့ดิตุ้บักกะจิมิสุลิ้นเลยแม่นมาดิตุ้โกไรงามวยกระเดะกาเอ็มตันฉูจาติคะลี အိမ်မှာအချူကြဆုံးဖြစ်တော့ကြောင့်အမြဲတမ်းသူ့ကျဲမကြီးကိုသာပူပင်နေရသည့်အနေထားမှာယခုခါတွင်သူကလူနာဆောင်ထမင်းချက်ငွေရှာအားလုံးသူကြီးဆိုတော့သူ့ပင်မနှွဲ့နဲ့မှုများကိုရှော့ချရင်ဒီတနည်းသာရှိသည်ဆိုပါကဒီလမ်းကိုသူ့ရွေးသည်မှာတရားနည်းလမ်းကြသည်ဟုသာကျမလက်ခံထားရပါသည်အိမ်မှာငွေကြေးမပြေလည်မှုအလုံးမနိုင်မှုတွေကိုထားရခဲ့ပြီး ကျမကဒေါ်စွနဲ့တူညီညီကျဲကျဲနေနေသည်ဟုအထင်မလွဲချနိုင်မဲတော်ပါပြီဟုသာနှလုံးပိုက်ရပါတော့သည်ထိုတစ်ချိန်တွင်မူသူ့ဝဲမိုက်ထဲနှင့်ခန္ဓာကိုယ်အောက်ပိုင်းမှသာမကပဲအဆုတ်ထဲသို့လည်းရေဝင်နေပြီလို့ဆရာဝန်များကအသိပေးလိုက်ပါပြီဝဲစိတ်ခဲနှင်းမှသူ့အဆုတ်ထဲမှရေများကိုဖောက်ထုတ်သည့်နေ့ကတော့ရေပလင်းများထဲမှာ သွေးရကိုင်းတော့ပုံများနေသည်ကိုတွေးလိုက်ရပြီးဒါဟာနောက်ဆုံးလာဟုရွေလဲဆရာရီကခေါ်ပြီးသတိမပေးခင်ကတည်းကတေချာသလောက်ဖြစ်နေခဲ့ပါပြီသူကတော့သူ့ကိုခွဲခဲနေသွင်းချိန်ထိကြက်ပေါင်းတွေတကူနဲ့ထူးထူးထောင်းထောင်းရှိနေသေးသည့်အတွက်သူ့ကိုယ်သူအရင်တစ်ခေါက်ကများလိုပဲရေဖောက်ထုတ်ပြင်းလင်းပြန်ရမည်ဟုထင်နေခဲ့ရှာသည်သို့သောသူသတိပြန်ရလာချိန်မှာသူမထင်မှတ်ထားလောက်အောင် သူ့အင်အားတွေပျောက်ဆုံးသွားခဲ့သည်ကိုသူသတိထားမိသွားခဲ့သည်သတိမပေးခင်ကတည်းကတေချာသလောက်ဖြစ်နေခဲ့ပါပြီသူကတော့သူ့ကိုခွဲခဲနေသွင်းချိန်ထိကြက်ပေါင်းတွေတကူနဲ့ထူးထူးထောင်းထောင်းရှိနေသေးသည့်အတွက်သူ့ကိုယ်သူအရင်တစ်ခေါက်ကများလိုပဲရေဖောက်ထုတ်ပြင်းလင်းပြန်ရမည်ဟုထင်နေခဲ့ရှာသည်သို့သောသူသတိပြန်ရလာချိန်မှာသူမထင်မှတ်ထားလောက်အောင် ဘာကြောင့်များလောက်တော့အားနေသွားပါလိမ့်ကွာဟုခတ်တိုးတိုးညင်ညူရှာပါသည်နောက်တနေ့မှာတော့အစအိမ်အလုံးမလုပ်တော့ဘူးဟုလဲဆရာဝန်ကထက်ဆင့်အသိပေးခဲ့သည်ဆရာဝန်ကကျမကိုချက်နဲ့မပြန်ခင်သူ့ကိုတရက်ပဲဖြစ်ဖြစ်အသက်ပိုရှိနေစဉ်စဉ်စိတ်လွန်ခဲ့ပြီးအားရှိပါစေတော့ဟုရွေးဒေါ်စုထည့်ပေးလိုက်သည့်ကိတ်မုံလေးကိုတဖဲ့လေးပဲဖြစ်ဖြစ်ဝင်သွားအောင်ကြွေးရန်ကျက်ပေါင်းရီတိုက်ရန်အတ
ဟုသမီးကပြောသည်။က
เจ้ากับป้าเปียสีลาไปพี่ตัวจ้าตัวอาวันชูชูชาเนียดีกาเป็นอ่ะตัวเป็นแม่เนี่ยมีหูตมีกาสูดีไม่ยาเราดีตัวตัวยินยันตาตาเนี่ยเวทนาโก้ซ้อซ้อชงยันยันนะตมีกาสมเจ้าแค่ปีพี่ปองยาดีเสด็จสุดลูกเป็นองน่าเทโก้เชื่อเวนีไปพี่จ้าตัวจ้าลูน่าอีแม่เนี่ยช่วยลาบีมีตาสูบเป็นแม่มีกามาแม่มีรอมีถ้ามาโมโหตัวตาจีเฉลี่ยจีลามี ลูน่าอีเฉยนี่กูอ่ะตีเป็นอาบ้าหูเท่าตาเต็มยุ่งงาพี่ท้าพี่พี่ตัวเล่ดีนี่มาตัวอีน่าสงเดียมยาเบ้หูจะมาตัวเบาๆและแข็งแรงอาบ้าดีตัวอีเอ้าเฉยนี่แม่เนี่ยอาโก้เสียดีนี่เพี้ยตัวหูใส่ขันดีค่ะตัวก้าจะนอนจะมาเย่เดนนี่เธอเดนนี่ก้าวหมอนลาบ้าพี่สูดีซาเจ้าเล่กูตาถ้าขาดเล่เล่ตัวก้าเย่ไปเกดี ตัวดอโหรงอ่ะเอ็มแดนตีตันลาปานิญญาดีตัวอีเลี้ยมยังอ่ะแต่นี่เธอเดนนี่ตีตีตาตาไม่พอใจหน่วยเวลาแกวิมีตาสุโกเอ็มแดนเข็ดด้วยดูมีตาสุเน่เป็นลูกชิ้นเนื้อหมามาควายความมันในแต่ดูมีตาสุดูชิบังอ่ะเป็นลูกเสี้ยเดียวข้ากูมาสู้มันยิ้มมันอยู่แค่ไหนดูเดียวกันจะมาเรามีตาสุโกที่ใจและไปจีนีเกียบาบี ตัวสกันเราสมพยานในนี้เสนอเรื่องยังไงมาจะมาโอ้วิ่งกูติงเอาไว้เช่นเนี่ยคุณพิมพ์มาแล้วหูไม่เกิดดีจะมาก็ในกองยังไว้บอกหูขับบอกบอกเห็นเพียงตัวกูพยอดีตัวมีนาก็ยังยังแต่ลาบิสวังก็จะมาโอ้ตะคุกคุณนับยาวน้องนี้สุดดีติงเกิดได้ไว้สุราจะมาติเกิดดีเพื่อเดี๋ยวกว่าถ้าอีกมาจีก็สมมาลองไหนดีรอ ถ้าอีกมาจีสู้น้องไหนมาเว้หูพยอบีแค่พยอบีเนี่ยมีสิ่งไม่บีไม่ตัวดีตัวนี้ก็เลยข้าเรนี่มีอะไรเว้ยันนี่ช่างไหนทัวร์ลูน่าเนี่ยที่เขาลองแดงโอ้แค่เตะเตะใจอาดีค่ะไม่โมนี่อามาเนี่ยรัวหัวในเนี่ยเพื่อนบีเมาในวิมุลาเจโนลีเชนเอวเท่าไรเวจ่ายเศร้าเนี่ยละอาณาเสียหู นับยังตลอดเนี่ยจะมาเปลี่ยนมาแค่เสียสักครั้งไม่พูดด้วยตัวตัวนี้มันลูกแค่บีตัวอิมยาเหล่านี้มาเก้าในวันเลยทุกท่านยาโก้กูนำมาในเป็นไหนมูลาหุยจะมาโก้แต่ข้าสุดจะข้ามาโก้ต้องสู้มาตัวตุ๊กพี่เว่ด้วยมีได้เส้นมาเก้าพี่ยาดีทีนี้ยาละถ้ามาโมโหมันนับแผ่นละสุดที่ตีเนี่ยจะมาเส้นนี้เนี่ยเนี่ยเห็นเปลี่ยนมาจะมาอีเชี่ยแหลมยาลีแหลมนี่แค่ดี แต่นี่ก็เรื่องนี้มันน่าซอยด้วยตัวเชนี่มาเก้าหน่อบุ๊บสบีท้องแรงยี่กาเชนี่ตัวลาบีตัดเห็นพี่ปู่เจนุ้ยจะมาก็พยายามเงี้ยมาชินนี่แกดีพยายามสกุบีแค่สิ่งใดตะคุกูถ่ายช่องนี่แกดีเงี้ยนี่ไปมาจะมาจ่อไข่ทากันตัวตัวกูเงี้ยสีเดียมาไม่ถ้วยจะไปไม่สุดที่ตีกาจะมาอุปสีลาดีตัวกาจะมาบอกมา ขี้มูเนี่ยเดียวรู้สุราเทอโกโลพากันโลแต่เงี้ยเชโลอาโกยาดูเลยพี่ตีไอ้หนูจ้าจ้าใช้มาใส่เวลากาโกะค่ะเสร็จเลยเต้าเชงอามาและเพียงพี่เสร็จเลยผู้ดาวนี่ดูนี่มาเก้าเงี้ยเชโซและเนี่ยพิสูโกเปิดโต๊ะเข้ามาและมาตรงเงี้ยดูจะมาอีเย่โบเย่แบบนี้โบถ้าว่าสิ่งที่อยู่ที่แขนได้ดู ดูอดีตเจนยังโอ้แม่แกร้องพี่เอาไปได้ตัวเอาข้าวส่งยาเลยด้วยอันนี้กูมีได้ดูจะมาด้วยเรื่องเนี่ยยาวยาแค่นี้เองทศวรรษเวลาบาดีอาการท่านนี้จะมาละกูตัวข้าสู้กันยังแต่สิไลปีที่รู้เรื่องนี้ละสิการยังรู้ละหูไม่บาดีจะมาก็ตัวป้ามาเป็นแบบพี่นายมาทุกข้าทศวรรษเป็นสับปี เดียวกันเลยจะน้องไม่เมาขนาดยังบ่มาอุ้งลงมาเปียวเดียวกันเลยจะมาเปียวไม่ลงมาเปียวอาม่าไปรู้เล่าอย่างไรสุพีเอ็มแต่เซจิไกตีเนี่ยนะท่านเนี่ยทีนี้สะโซตัวหูมาเอ็นหูมาสิเซนท่าเลยสยายเนี่ยสู้ตรงเชยมาเอาเว้นตีแขนยามเมโนหูสุดีองค์เราเทตีโยกับยันตัวพิสุโนยังงั้นเนี่ยเส้นจะไม่เสียเปียวตัวเองเอาเว้นเสียเชยามเมโนลูมาไล่ป่าดี ตัวโตจะมาเสียงยาวเชยมาตัวสกามาเปียวไหนเนาะวะจะมาก็ให้มาเปียข้าเรียนรู้เองสาเพียบยามันละลูมีโรเขาเงียบีมาปีมาตานเนี่ยอันนั้นด่าอันนั้นด่าลูเปียวชาดีกาจังจะมาทูสังไห้เนี่ยมันนักกาซาบีตุ้มน้องสงทัดเตปีตีเสียชาวเนี่ยมันนักกูนายทีอันนั้นด่าลักนาตะกูปาลีลูยองอันนั้นปะแค่ขาดแค่ขาดอยู่ปีตุ้มอีน้องสงสันนางูเชี่ยจริงไรปานดี
ตัวจะมาน้องสุนลูกไปไหนกันล่ะสุยทุกทุกเดือนอาทิตย์ดีตัวมวยเองเองอันนี้มันได้ไปมาเว้ตัวเดียวเทมันส่งน้องขี้กูทักความตัวเก็บบ้าบีเบลตัวมีตาสุกุมาทักเก็บบ้าเว้แต่บาร์เรคอตัวเลยสิตัวก้าทศนาก็เปลี่ยนลาบูจะมาอุ้มมาขอเก็บเว้ตัวเดียวเททักตัวเก็บบ้าบีเอ็งอูเอ็ดเดียวลูดาเดียวลาโรราหนึ่งยามหนึ่งชีจากเอวีจันนี่กูทศเอ็งเนี่ยเปลี่ยนอยู่ตัวนี้อันนี้เปลี่ยนเท้าปุ้มยาเตปุ้บีสกอตเบียวเบียวเนี่ยเบสกอตเนี่ยที่ไหนปุ้บีเจตุน้าสูจะมาพิมพ์มาไม่ชีโรมาบูเสียงบอกว่าเปลี่ยนแค่ไหนที่จะมาหูเอ็งเนี่ยคลองแล้วแค่เตะใจยองเพี้ยเปลี่ยนมุ่งเปลี่ยนนอเลยทำเลยรีสาวนี่ละอาณาจักรเยลู หาด้านน้อยอะไรตัดที่ซาเต็มเนี่ยลงเธอตัวกูจะมาน้องเธอด้วยไม่ใช่หรอบ้าบุอันนี้แน่เลยทศว่าเขาเอียนตรงพี่เส้นสายลอยมาเอ็งลงมูกูกายันเนี่ยลงที่ลงเทเป็นแม่เนี่ยทศเส้นมาเป็นแม่เอาเอาเวงอ่ะซาซาอย่างเงี้ยพี่จีเป็นบ้านน้องลูกจะมาอุตส่าห์เดินเล่นชีพีกูรู้ไปรู้มาไม่รู้ไหนนะกูตัวเล็กดำมูเอาเวงอ่ะกูจะไหนเนี่ยเบก้าตัวเส้นพี่เอา กูนี่ว่าหูเลยเปลี่ยวเลยสิทีตัวกูเตยมีกาปอเต็มยีกาพระตัวดอกค่ะแต่มีมีเนี่ยตาจีกาตัวพี่สิมีกูเต็มยีเอ็นเดียนจ้าดอกค่ะตัวรุ่นเนี่ยเส้นจีเม่จะมากันเลยจะมาหูสาวนี่ดีเช่นนี้กันเนี่ยทางเลี้ยมีเช่นงาตัวสุชิยาดูเปลี่ยนยาดีแต่จุดนี้จะมามีชาสมบัติเงินมาจะมาเอ็งกูยาวไปดี ทุกเช้าแม่ไงยังดีอยู่ดูเอ็มแต่งสวัสดิการรับเพื่อต่อจ้าอาทุบาชุลาจ้าตองแต่มีรู้อีหลบพวกกันแบบเสียเสียมามีก้าไอ้ยาวเวนิสุดตัวเนี้ยเท่าไรไว้สองในแม่ที่ตะเพียงยันนับยาบีเที่ยงนี้จะมองยาดีอยากคุโรมีตาจูผู้สวยตัวก็ยังในใจมาเอ็มแต่งเส้นนอกเสียเพียเสียพี่ยาดีทุกเช้าเท่าไรเอ็มยังก้าตุรุปากุนียามเลยลูกจะมาโอลาเมดีค่ะจะมาโอกุนีเจนเอ็มยังจะเนียในปีสองที่เนี้ยบ้า จะมาหรูนายเอกข้างหน้าตัดตาบ้าเว้นายเอกผมจะไปบาลูกว่าสิเว้ยมาลูกมาไม่เข้าบ้าบุไม่ยอมรู้สั่งดีเจนอับยินเตเนียก็สั่งดีบ้าเช่นเช่นนู้นก็แม่นาเทมาไทยนี่รอแต่ไม่รู้ยังไม่สวยดีก็เสียเสียมาเรียพี่นี่จ้ารอตัวว่าดีมาจ้าจ้าทายาทมาลองเจ้านี่จ้าเองเช่นนู้นอับยินมาเนี่ยไม่สวยแต่ฮะอาจีมาส่งกูนี่มือบ้าเว้ยลูกเปล่าเลยดีดีลูกสุดรอเลยตัวก็ฟ้ามาจะไม่เปล่าเว้ยที่ที่สี่สี่เป็นอับยินก็ตัดเป็นออกมาสวยนี่
ကျမကိုအမြတ်ဆုံးတဲ့နေ့မှာလဲစွန်ကဲလောင်းလူငယ်လောက်တာအဲ့တဲ့ပြန်ခဲ့ရတာပါပဲ။ အလားတူဖြစ်လေဆုံးတဲ့နေ့မှာလဲဆုံးကဲလောင်းလူငယ်လောက်တာအဲ့တဲ့တော့အဲ့တဲ့ပြန်ပြီးဒီနေ့ခဏပြန်ခဲ့ရသည်ခင်မုန်းတဲ့ဆုံးပြီးနောက်အငယ်လေးအားဇာတိတောင်းမင်းကြီးမျိုးနိုင်အထယ်နှစ်ဆန်းဆိုင်တွဲကဖွင့်ထားပေးသည်သူလဲအမေနောက်တစ်ကောက်ကောက်နဲ့ဟိုမရောက်ဒီမကြဖြစ်နေတော့ကြောင့်သူ့စီးပွားရေးလေးနဲ့သူဖြစ်ပါစေတော့ဟူ၍အမျိုးများလဲရှိနေသည့်အတွက်စိတ်ချလက်ချရှိနေနိုင်သည့
2024年2月24日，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 2024年
ဒီနေ့ကျွန်မတို့ရဲ့ပြည်ပြည်လိုက်ပါသွားပါသည်။ဒုံစံတိုင်းအညာစုကြီးရွာနားမှာပဲရှေ့ဆက်ခရီးမဆက်နိုင်အောင်အတားဆင်းညာချပြီးပြေးလိုက်ပြန်ပါသည်။ဩဂတ်လ20ရက်နေ့ကစပြီးထိုနေရာမှာပဲကားရပ်ပြီးရှေ့မတိုးနောက်မဆုံးနဲ့အခြေအနေတင်းမာနေခဲ့သည်။ထိုချိန်မှာကျွန်မကတော့ကိုခေါင်းဆောင်ဘဲချိန်မှာဘဲပုံစံနဲ့ပြန်ရောက်လာမလဲဆိုတာတထိတ်ထိပ်ပြန်စောင့်မျှော်နေခဲ့ရသည်။ ထောင်စက်စုကြီးကသူခီးမထွက်ခင်လေးကဘဲပုံစံနဲ့အိမ်ပြန်ပို့ခံရမလဲဆိုတာကိုသူကိုယ်တိုင်မခံမတတ်တဲ့အတွက်ကျမခီးထွက်တဲ့အခါအိမ်ကနေပဲကျမကိုစောင့်ပါလို့ကြိုတင်ပြီးကျမကိုမှားလေးရှိသည်။
Jama ima shini di so do diga, tu dwe, nao chang long, se chan la cha shi di hule, so bieni. Jama, be in ane, be jump ya jenne, tu tang so jago, ni ye va ani. Tu chang, tu ki metwaking, yen neng in a salo, tu ki lemma, a sa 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 ကိုကိုကိုအခြေချုပ်နှင့်သူ့အိမ်ပြန်ခြင်းကိုစောင့်နေကြရတော့သည်ဒီတစ်ခေါက်မှာလဲသတင်းများအရနှစ်ဖက်တင်းမှနေချနာကိုသိရလို့ချက်နှင်းမှာစောင့်ကြနေသည်ကျမနှင့်လူငယ်ချို့မှာဒေါအောင်ဆန်းစုကြည်အတွက်ရောဦးတည်ဦးအတွက်ပါဖေဖို့ဆက်များနှင့်စီချိုရမလဲဆိုတာကိုတရက်ထက်တရက်တိုးပြီးစိတ်လှုပ်ရှားနေကြရသလုံးသတိဝိရိယနှင့်လည်းနုံနုံကြကြသတိငြိမ်းချနှင့်စောင့်မျှော်နေချရသည် စက်တင်ဘာလတရက်နေ့ညစက်တနာရီဝင်းကျင်ငယ်တွင်တက္ကသိုလ်ရိပ်သာလန်တစ်ခုလုံးမီးမောင်ကျသွားခဲ့ကြပါသည်။တိမ်မကြငယ်ဂေဒီကားဖွင့်ပေးရန်ပြောလာသည်။ကျမကဒေါအောင်ဆန်းစုကြည်အိမ်မှာပဲဒေါအောင်ဆန်းစုကြည်အမိန့်ကလွဲ၍ဘသူအမိန့်မှမနာခံနိုင်ကြောင်းဒေါအောင်ဆန်းစုကြည်ကိုယ်တိုင်ပြောမှဖွင့်ပေးမည်ဟုအကြောင်းပြန်လိုက်ပါသည်။ချန်ဤလုံချုံရေးတာဝန်ယူထားသည့် မောင်တင့်တွင်မောင်တန်းထွန်းနှင့်အခြားလူငယ်များလည်းရှိပါသေးသည်သူတို့လည်းအမှောင်ကျနေသည့်ညနေနက်မှာအထူးသတိဝိရိယနှင့်နေကြသည်တို့ညမှာပဲတရက်ွက်လုံးအမှောင်နှင့်မဲမဲအချိန်မှာချန်ဤဂေဒီကားကိုချိုးဖြတ်နေတဲ့များကိုအတိုင်းသားကြားနေရသည်ရိုက်ချိုးမရသောအခါဂေဟေစုံသည့်ဂက်စ်မီးဖြင့်တောနံကိုဖွင့်သည့်ဖြင့်တကားပွင့်သွားခဲ့သည်တကားပွင့်နေပွင့်ခြင်းချန်နေသောကားနှစ်စီးရှေ့စင်နောက်စင်မောင်းဝင်လာသည် ထောင်ဆန်းစုကြည်ပါတီကအင်ရှိစင်ဝင်တကားဘောက်ကိုရောက်တည်ဆုံးနေမယ်လုံကုံရင်းလူငယ်များလဲခေခွာရှိကားစီတို့အတင်းပြည့်ကတ်သွားကြသည်။အီလောင်ဘယုတ်ဒုက္ခအချိန်မှပင်သူတို့စီကသတင်းမှတ်တမ်းအဖွဲ့ကဗီဒီယိုများကင်မရာများနှင့်ဒေါ်စုကိုတက်တက်ချင်ရွယ်ကရှုထောင့်အစုံမှဆက်ကဲမလဲရိုက်ကူးနေခဲ့ကြသည်။ကားထဲမှဒေါ်စုကိုဘေးတစ်ဖက်တစ်ချက်မှညှက်ပြီးလိုက်ပါလာသည့်ရဲမေများကဒေါ်စုကိုပွေ့
အပြန်လည်လူနေကြသည်ဒါနှစ်ပဲကျမကဘသူမှအနာမကနှင်းကျမတွဲမိဟုခက်မှမှာပဲအော်လိုက်သည်ဒီတော့မှဘိုးမူသူရကသူ့ရဲမေများကိုအန်တီဝင်းပွင့်မယ်ဖွယ်ချဟုအမိန်ပေးသည်ကျမကဒေါ်စုကိုကားထဲကနေအောက်သို့ရအောင်တွဲပြေးချပေးလိုက်ပါသည်ထိုချိန်မှာသူ့ခန္ဓာကိုယ်ကချစ်ချစ်တောက်ပူနေသည့်အပူချိန်ကကျမကိုလာဟက်ပါသည်တို့တရင်ကလေးမှာတော့ဒေါ်စန်းစုကြည်ကိုယခုလိုစတီယိုအိမ်ပြန်ပို့ဖို့အမိန်ပေးသည်မောင်မင်းကြီးသားဟာဘသူပဲဖြစ်ဖြစ်အိမ်အယောင်အတင်းကျပ်ခေါ်လာပေးချသည့်ဤတက်ဖွဲ့ကိုပါကျေးဇူးတင်လိုက်ရသည်သူတို့ကအိမ်အယောင်ယခုလိုဇွမပို့ပါကဒေါ်စုကထိုနေရာမှာအသေးခံပြီးနေသွားမိမှာတေချာလာသည်အိမ်မော်တက်မြေလေကားနားမှာဒေါ်စုကသူ့ကိုအောက်ချပေးရင်မပြတ်တောင်းဆိုသည်ထောင်လှမ်းရေးများကလည်းလေကားနားမှာရက်နေပြီးလူသည့်အကူညီပေးဖို့အသင့်ပြင်ထားတဲ့အနေအထားနဲ့စောင့်ကြည့်နေကြသည်။ဒေါ်စုကခြံလုံးကြုံရေးတာဝန်ယူထားတဲ့ဖွဲ့ကိုတက်တက်ကြည့်ပြီးဘလို့မှအမလုံးကြုံရေးယူတာမဟုတ်ဘဲအမသွားလာသေးသမျှအထက်ကိုအကြောင်းပြပြီးအမကိုနှောက်ယှက်ဖို့တက်တက်အမခြံထဲမှာလာနေနေကြတာပဲ။ယခုချိန်ကစပြီးအမလုံးကြုံရေးယူပေးစရာမလိုဘူး။ယခုပြောင်းကြတော့ဆိုပြီးခြံဝကိတ်ရှိမှခြားထားသောတက်စုကိုနာရင်းချင်းနှင်ထုတ်သည်။ဒေါ်စန်းစုကြည်တို့၏ကားနှစ်စီးအားအတင်းအာရမအိမ်ပြန်ပို့ရ၌တာဝန်ကျအညာရှိများကတော့ရဲမှုကြောင့်အောင်းတွင်ရဲမှုမျိုးတွင်နှင့်စစ်ထောင်လမ်းရေးကဗိုလ်မှူးသူရခွန်နေစုကြီးတရှိနှစ်လေးနှစ်နှင့်ဗိုလ်တေဆာတို့ဖြစ်ပြီးလူအင်အား200ကနေ400လောက်တောင်ရှိသည့်လုံခြုံရေးတပ်ဖွဲ့ဝင်များအင်အားကိုတုံးကပြန်ပို့ခဲ့ခြင်းဖြစ်သည်ထောင်လမ်းရေးကားကိတ်ကိုပြန်သွားချိန်မှာဒေါ်စန်းစုကြည်ကအိမ်ပေါ်မတက်သေးပင်အဝင်းလူငယ်တွေကိုဗမာထားခဲ့လဲလို့သွားမိပါလို့ကျမကိုပြောပါနေ။ကျမ၏မိကုံကိုထောင်လှမ်းကြီးကအဖြစ်မပေးဘဲအပြင်သို့ထွက်သွားကြသည်။သူတို့ဖြည်မိဆိုပါကလည်းသူတို့အားလုံးကိုကျွန်တော်တို့ထိန်းသိမ်းလိုက်ပါပြီဆိုသည့်အဖြေကလွဲ၍ပေးစရာမရှိဖြစ်ခဲ့ပုံရသည်။အလွန်အမင်းစိတ်ဆိုးနေသည့်ဒေါအောင်စန်းစုကြည်ကိုသူတို့ကထိုဖြည်မျိုးပေးခြင်းမုံမရခဲ့ပြီ။